မင်္ဂလာပါစက်တင်ဘာ16ရက်မွန်းလွဲ2နာရီအချိန်ဒီနောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်စိုးသူအောင်ပါရခိုင်ပြည်နယ်နေရာအနက်မှာတိုက်ပွဲကြီးတွေဖြစ်လာနိုင်တယ်လို့ကြေညာပြီးတဲ့နောက်မိတိုက်စခန်းကိုအေအေကသိမ်းပိုက်ခဲ့တဲ့သတင်းစစ်ကောင်စီတပ်သားတွေအရဲသားအသွင်နဲ့ကရင်ပြည်နယ်အတွင်းဝင်ရောက်လာတာရှိလို့စစ်ဆေးမှုတွေပြုလုပ်သွားမယ်လို့ KNDF ကထုတ်ပြန်ခဲ့တဲ့အကြောင်းနဲ့စစ်ကောင်စီတပ်ကလက်နက်ကြီးရန်တမ်းပစ်ခတ်တာကြောင့်စစ်ဆောင်ပြည်သူ၄ယောက်သေဆုံးပြီး73ရောက်ထပ်မနေဒဏ်ရာရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးဖို့ရှိနေပါတယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်မြောက်ပိုင်းကစစ်ကောင်စီလက်အောက်ခံနေကြားဆောင်စခန်းဖြစ်တဲ့ဘီဒိုက်စခန်းကိုရခိုင်တပ်တော် AA ကစက်တင်ဘာ15ရက်ညပိုင်းမှာတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့ဘီဒိုက်စခန်းအနားမှာရှိတဲ့အမည်မဖော်လိုတဲ့ကျွေးရအုပ်ချုပ်ရေးမှူးတယောက်ကမြင်းစိမကိုပြောပါတယ်။ရခိုင်ပြည်နယ်နေရာအနက်မှာတိုက်ပွဲကြီးတွေဖြစ်လာနိုင်တယ်လို့ AA ကအရေးပေါ်ကြေညာချက်ထုတ်ပြန်ပြီးတဲ့နောက်စစ်ရေးအရအရေးပါတဲ့ဘီဒိုက်စခန်းကိုရခိုင်တပ်တော် AA ကတိုက်ခိုက်သိမ်းပိုက်လိုက်တာဖြစ်ပါတယ်။စက်တင်ဘာ15ရက်နေ့ညပိုင်းမှာရခိုင်တပ်တော် AA တပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီလက်အောက်ခံနေကြားဆောင်တပ်တို့အကြားနှစ်ဖက်တိုက်ပွဲပြင်းထန်ပြီးတဲ့နောက် AA ဘက်ကသိမ်းပိုက်လိုက်နိုင်တာဖြစ်တယ်လို့ကျေးရွာအုပ်ချုပ်ရေးမှူးကဆိုပါတယ်။မနေ့ကည၄နာရီကျော်လောက်မှာတိုက်ပွဲဖြစ်ပါတယ်။တိုက်ပွဲပြင်းထန်ပြီးတော့နောက်ပိုင်းမှာ AA ကဝင်သိမ်းသွားတယ်။ပြီးရင်တော့စစ်ကောင်စီတပ်ကတိုက်လေရင်နဲ့လာပစ်သွားတယ်လို့သူကပြောပါတယ်။အဆိုပါမိတိုက်စခန်းမှာနေကြားဆောင်တပ်ဖွဲ့ဝင်30လောက်ရှိကြောင်းဒီဒါကန်ဒီကဆိုပါတယ်မိတိုက်စခန်းသိမ်းတပ်ဝဲမှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုများပြားနိုင်ပေမဲ့အရေးအတွက်အတိအကျကိုတော့မသိရသေးပါဘူးယမန်နေ့ကနှစ်ဖက်တိုက်ပွဲပြင်းထန်မှုနဲ့အတူလက်နက်ကြီးလက်နက်ငယ်ပစ်ခတ်တန်တွေကိုလည်းဒရက်ဆက်ကြားခဲ့ရကြောင်းဒေသခံတွေကပြောပါတယ်ဒီကနေ့မနက်ပိုင်းအဲ့ဒီနေရာအနီးတစ်ဝိုက်မှာပစ်ခတ်တန်တွေငြိမ်သက်နေကြောင်းလည်းဆိုပါတယ် AA ကဝင်သိမ်းပြီးနောက်ပိုင်းနေကြားဆောင်စခန်းကုန်းကို AA ကမီးရှို့သွားတယ်လို့ကြားတယ်ဒီမနက်တော့ဘာသာမှမကြားရဘူးထိခိုက်ကြဆုံးမှုတော့ရှိနိုင်ပါတယ်ကျွန်တော်တို့လည်းစုံစမ်းနေစေဖြစ်တယ်လို့အမိမဖော်လို့တဲ့ကျေးရွာအုပ်ချုပ်ရင်းမှုကပြောပါတယ်လက်ရှိမှာမိတိုက်ကျေးရွာကဒေသခံတွေဟာဘေးလွရာတောတောင်တွေကိုထွက်ပြေးသိမ်းရှောင်နေကြဆဲဖြစ်ပြီးစားနပ်ရိက္ခာအကူအညီတွေလိုအပ်နေပါတယ်မိတိုက်စခန်းသိမ်းတိုက်ဝဲနဲ့ပတ်သက်လို့အသေးစိတ်သိရှိနိုင်ဖို့ရခိုင်တတော် AA ပြောခွင့်ရသူဥခိုင်ဒုက္ခကိုမြစီမကဆက်သွယ်ထားဆဲဖြစ်ပြီးအကြောင်းပြန်ခြင်းတော့မရှိသေးပါဘူးခင်ဗျစစ်ကောင်စီတပ်သားတွေအရသာအသွင်နဲ့ကရင်ပြည်နယ်အတွင်းကိုဝင်ရောက်လာတိုင်းနဲ့ပြည်သူတွေရဲ့ပစ္စည်းတွေကိုခိုးယူပြီးတဲဆောင်သွားတာတွေကိုဟန်သားနိုင်ဖို့ဖိဖိစစ်စစ်စစ်ဆေးမှုတွေပြုလုပ်မယ်လို့ကရင်အမျိုးသားများကာကွယ်ရေးတပ် KNDF တိုင်းနှစ်ကစက်တင်ဘာ15ရက်မှာသတင်းထုတ်ပြန်ထားပါတယ်။ယမန်နေ့အစောပိုင်းကထုတ်ပြန်ခဲ့တဲ့ကရင်ပြည်နယ်အတွင်းနှစ်မြင်ဆောင်မှတ်ပုံတင်ကင်ဆိုင်ထားသူတွေသာဖြတ်သန်းသွားလာခွင့်ရှိမယ်လို့ပါရှိတဲ့ကြေညာချက်ကိုပြင်ဆင်ပြီးလူတိုင်းဖြတ်သန်းသွားလာခွင့်ရှိမည်ဖြစ်ကစစ်ဆေးမှုတွေကိုကြည်ပူစွာလက်ခံရမယ်လို့ KNDF ကပြောင်းလဲပြင်ဆင်ချက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။လက်ရှိအချိန်မှာကရင်ပြည်နယ်အတွင်းကိုနှိဆက်ရသည်သားကမဟုတ်ပဲရဝေးကလူတွေယာနဲ့ရှိဝင်ရောက်လာတာကိုတွေ့ရပြီးတချို့ဟာစစ်ကောင်စီတပ်ရဲ့တပ်သားတွေပို့ဆောင်လို့မရတာကြောင့်အရသာအသွင်ယူပြီးဝင်ရောက်လာတာလို့ယူဆဖွယ်သိရှိရကြောင်း KNDF ကဆိုပါတယ်။အဆိုပါစစ်ကောင်စီတပ်သားတွေကိုအရသာအသွင်နဲ့ပို့ဆောင်ကလက်နက်ခဲယဲတွေကိုလေကြောင်းနဲ့ပို့ဆောင်ပြီးကရင်ပြည်ရောက်မှတပ်သားတွေဟာစစ်စင်ရေးမှာပါဝင်ကြတာလို့ယူဆတန်တရားဖြစ်ပွဲရှိတယ်လို့ဆိုပါရယ်။ဒါအပြင်မှာဆေးရနာသိမ်းပြီးတဲ့နောက်စစ်ရေးအခြေအနေတွေကြောင့် KNDB ရဲ့မြို့တော်ရိုင်းကောအပါအဝင်နေရာဒေသအများအပြားဟာအိုးအိမ်ဆွန့်ခွာပြီးစစ်ရှောင်နေရတဲ့ပြည်သူတွေရဲ့နေအိမ်ကပစ္စည်းတွေကိုဖောက်ထွင်းပြီးအဖိုးတန်ပစ္စည်းတွေပရီဘောကတွေနဲ့အသုံးဆောင်အပါအဝင်ပစ္စည်းတွေကိုမတမာသူတွေကခိုးယူကာကားနဲ့ပြည်နယ်ပြင်ပကိုပို့ဆောင်တည်ထုတ်သွားတာကိုမကြာခဏစစ်ဆေးသိရှိရတယ်လို့လည်း KNDF ကဆိုထားပါဗျ။ရှမ်းကယင်နီနယ်စပ်မိုးပြဲမြို့အတွင်းစစ်ကောင်စီတပ်ကစက်တင်ဘာ15ရက်ညနေ6နာရီဝန်းကျင်ကစလို့ညတော်ကောင်ရဲ့အချင်းဒီလက်နက်ကြီးတွေနဲ့တဖက်သက်ရန်တမ်းပစ်ခတ်ခဲ့ကြောင်းသိရပါဗျ။စစ်ကောင်စီတပ်ကလက်နက်ကြီးရန်တမ်းပစ်ခတ်မှုကြောင့်မိုးပြဲမှွေတော်ဖျားကြောင်းအတွင်းမှာစက်တင်ဘာ16ရက်နေ့နဲ့2နာရီအချိန်မှာလက်နက်ကြီးကြားရောက်ပြီးစစ်ဆောင်ပြည်သူ၄ယောက်ပွဲချင်းပြီးတေဆုံးက73ရောက်ထပ်မနေဒဏ်ရာရရှိခဲ့တယ်လို့မိုးပြဲဒေသခံတွေကဆိုပါတယ်အဆိုပါလက်နက်ကြီးထိမှန်မှုကြောင့်10နှစ်ဝန်းကျင်မောင်နှမ2ယောက်နဲ့အသက်50ကျော်အမျိုးသား2ယောက်ပွဲချင်းပြီးတေဆုံးခဲ့ရကြောင်းသိရပါတယ်စစ်ကောင်စီတပ်ဟာစက်တင်ဘာ8ရက်ကစလို့မိုးပြဲတိုက်ပွဲအတွင်းအထိနာလာကြောင်းစက်တင်ဘာ16ရက်နေ့အထိလက်နက်ကြီးတွေနဲ့အဆက်မပြတ်ရန်တမ်းပစ်ခတ်မှုကြောင့်မိုးပြဲမြို့အနီးမှာရှိတဲ့တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ကျေးရွာတွေတဲကိုလက်နက်ကြီးတွေကြားရောက်လာတဲ့အတွက်ဒေသခံတွေဟာစိုးရိမ်နေကြရကြောင်းသိရပါတယ်။မြစီမရဲ့သတင်းအစီအစဉ်ကိုဒီမှာခဏရန်နာကျင်ပါတယ်။ကြည့်ရှုခဲ့ကြတဲ့မိဘပြည်သူဒူးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်။ကျွန်တော်တို့သတင်းအနေနဲ့တူတူပြန်ဆောင်ကြပါဦးမယ်။